မင်္ဂလာပါ Basket ပညာတရားရေး channel မှာကြိုဆိုပါရစေဒီကြားတော့ Basket ရဲ့အထမရသေးဦးတင်မှာတရားရေးမိမဲဖြစ်ပါတယ်ဒီနေ့မှာတော့သင်ချာအခန်းလေးလေ့ကျင့်ခန်း 4.8 4.9 ကိုတော်ပြပေးသွားမှာဖြစ်ပါတယ် Inside 4.9 Inside 4.9 မှာအသုံးပြုရမယ်ပုံတင်နည်းစာကောင်းလေးရတော့ binomial ရဲ့ကိန်းတန်းရင်သုံးတက်ကိန်းမျိုးဖြစ်ပါတယ်။ကဲ binomial ရဲ့ကိန်းတန်းဆိုတာဘာလို့ပြောရလဲဆိုတော့ h နဲ့ y နဲ့ပေါ့နော်။နှစ်ခုဖြစ်တဲ့အတွက်တို့နှစ်ခုကို binomial ရဲ့ကိန်းတန်းလို့ခေါ်ပါမယ်။အဲ့ဒီ binomial ရဲ့ကိန်းတန်းကိုဘယ်နဲ့ထပ်တင်ထားရလဲဆိုတော့သုံးတက်တင်ထားတာဖြစ်ပါတယ်။အဲ့တော့ဒီချက်တော့အခုတွေ့ရမှာက binomial ရဲ့ကိန်းတန်းရဲ့သုံးတက်တွေကိုဘယ်လိုဖွဲတော့မလဲဆိုတာကိုတင်သွားတော့မှာဖြစ်ပါတယ်။အဲ့တော့ binomial ရဲ့ကိန်းတန်းရဲ့သုံးတက်ကိန်းဆိုတော့ကဲ binomial ရဲ့ကိန်းတန်း x + 1ဆိုတဲ့ binomial ရဲ့ကိန်းတန်းလေးကိုသုံးတက်တင်ထားတယ်။ကဲဒီကိန်းတန်းကိုဘယ်လိုခွဲမလဲဆိုရင် h + 3h + 1 + 3hy + y ဆိုပြီးတော့ခွဲရပါမယ်။နောက်တစ်ခုက h - y the whole cube binomial ရဲ့ကိန်းတန်းရဲ့သုံးတက်ကိန်းအဲ့လိုခွဲမယ်ဆိုရင် h - 3h + 1 + 3hy + -y ဆိုပြီးတော့ခွဲရမှာဖြစ်ပါတယ်။အဲ့တော့အပေါင်းမှာဆိုလို့ရှိရင်တော့အကုန်လုံးခွဲမဲ့ကိန်းတန်းကပေါင်းနေကြည့်ဖြစ်ပေမဲ့အောက်က minus မှာဆိုလို့ရှိရင်တော့ဒုတိယကိန်းနေရာနဲ့စတုထကိန်းနေရာရဲ့နေရာမှာ minus တွေထည့်ပေးရမှာဖြစ်ပါတယ်။ကြည့်ဆိုရင်လေ့ကျင့်ခန်း 4.9 ကိုတွားကြရအောင်။နံပါတ်1 5h + 2 the whole cube 5h + 2 the whole cube ကဲ 5a + 2 the whole cube ခွဲတော့မယ် 5a + 2 ဒီ binomial ဖြစ်တယ်အဲ့ binomial ရဲ့ကိန်းတန်းကိုသုံးတက်တင်ထားတဲ့အတော့အပေါ်ကနှစ်ခုနဲ့တွားပြီးတော့ kait ကြီးအောင်ခွဲပေးရမှာဖြစ်တယ်အဲ့တော့ပထမကိန်းသုံးတက်ဆိုတော့ 5a the whole cube 3 into ပထမကိန်းနှစ်တက်ဆိုတော့ 5a the whole square ဒုတိယကိန်း 2 တကား3စပထမကိန်းဒုတိယကိန်းနှစ်တက် 2 square plus နောက်ဆုံးဒုတိယကိန်းသုံးတက်ဖြစ်ပါတယ် 2 cube ဒီပုံစံလေးအတိုင်းခွဲပေးရမှာဖြစ်ပါတယ်เนาะအဲ့တော့ 5 the whole cube ဆိုတော့ 1 2 5 8 cube plus 5ရဲ့3ရဲ့2ရဲ့မြောက်လိုက်တော့ sorry 5ကနှစ်ထပ်เนาะအဲ့25 25နှစ်လီဆိုတော့50 50ကို3နဲ့မြောက်တော့150ကျမ x square plus 3ရဲ့5ရဲ့4ရဲ့မြောက်တော့ 60h plus 2 cube အမှန်က 2h + 3y the whole cube တဲ့ကဲ 2h + 3y the whole cube ဆိုတော့အပေါ်ကဂိန်းအပေါ်ကပုံသင်ဒီအတိုင်းခွဲပြရမှာဖြစ်ပါတယ် 2h the whole cube ပထမဂိန်းသုံးတက်နောက်ပြီးတော့ပထမဂိန်းနှစ်ထပ်နဲ့ဒုတိယဂိန်းနဲ့မြောက်ပြီးတော့သုံးစားပြုမယ်အဲ့တော့ကပထမဂိန်းနဲ့ဒုတိယဂိန်းပထမဂိန်းနဲ့ဒုတိယဂိန်းနှစ်ထပ်နဲ့သုံးစားပြုမယ်နောက်ဆုံးမှာဒုတိယဂိန်းသုံးတက် 2h the whole cube ဆိုတော့ hh cube ကဲ3ရယ်4ရယ်3ရယ်မြောက်တော့3လေး7 7 3 ကြီး36 x square y 3ရယ်2ရယ်9ရယ်မြောက်မယ် 54 x y square 33တက် 27 y cube နံပါတ်3 x + 1 - 8 the whole cube တဲ့ကဲဒီလိုပဲเนาะအပေါ်ကပုံစံဒီအတိုင်းခွဲပေးရမှာဖြစ်ပါတယ် h cube + 3စကပထမဂိန်းနှစ်ထပ်ဒုတိယဂိန်း3စပြုမယ်ပထမဂိန်းတစ်ထပ်ဒုတိယဂိန်းနှစ်ထပ်အပောင်ဒုတိယဂိန်း3တက် h cube plus 3ဒီအောက်က h အပေါ်က h square ခြေလိုက်မယ်เนาะအဲ့တော့ h နဲ့ h square နဲ့ခြေလိုက်တော့အပေါ်မှာ h တစ်လုံးပဲကျန်နေမယ် 3h ကဲဒီနေရာမှာ h square အောက်က h square เนาะအောက်က h square အပေါ်က h တစ်လုံးနဲ့ဆိုတော့လှမ်းပြီးတော့ခြေလိုက်မယ်ဆိုရင်အောက်မှာ h တစ်လုံးပဲကျန်နေရောမယ်အဲ့တော့ 3/h plus 1/h cube ကဲနံပါတ်4h by 2 plus 1 the whole cube ပုံစံလေးဒီပုံသေးနည်းတန်းခွဲပြရမှာเนาะ binomial ကိန်းတန်းရင်သုံးတက်ကိန်းခွဲနည်းတန်းခွဲပြရမှာဖြစ်ပါတယ်အဲ့တော့ပထမကိန်းသုံးတက်သုံးစားပြုမယ်ပထမကိန်းနှစ်ထပ်ဒုတိယကိန်းသုံးစားပြုမယ်ပထမကိန်းဒုတိယကိန်းနှစ်ထပ်အပေါင်းနောက်ဆုံးမှာဒုတိယကိန်းသုံးတက် h cube plus 8အပေါ်မှာ 3h square အောက်က2နှစ်ထပ်ဆိုတော့4တက်ကတော့ဘာနဲ့မြောက်မြောက်ဒီကနန်းပဲပြင်ရမယ်အဲ့တော့အပေါ်မှာ 3h အောက်က 2 plus 1နံပါတ်5 1 plus y square the whole cube တဲ့ကဲပထမကိန်း3တက်3စမြောက်ပထမကိန်း2ထက်ဒုတိယကိန်း3စမြောက်ပထမကိန်း2ထက်ဒုတိယကိန်း2ထက်အပေါင်းနောက်ဆုံးမှာဒုတိယကိန်းကို3တက်တင် 1 cube plus 3y square plus 3y to the power 4 plus y 2 3 ဆိုတော့6
မကြောင် 2x minus 3z တဟိုကျိုးတယ်ကပထမကိန်းသုံးထက်သုံးစားပြုမယ်ပထမကိန်းနှစ်ထက်ဒုတိယကိန်းတစ်ထက်သုံးစားပြုမယ်ပထမကိန်းတစ်ထက်ဒုတိယကိန်းနှစ်ထက် minus ဒုတိယကိန်းသုံးထက် 2x ကျိုးဆိုတော့ h h ကျိုး minus 33လီ sorry 3ရယ်4ရယ်3ရယ်မြောက်တော့ 36x square z plus 3ရယ်2ရယ်9ရယ်မြောက်တော့54နောက်ကျန်တဲ့ဟာက 8z square minus 33လီ9 9လီ29 z ကျိုးအမကွန် a square minus 2တဟိုးကျူးတယ်ကဲပထမကိန်းကို3တက်တင်မယ် minus 3စမြောက်ပထမကိန်း2ထက်ဒုတိယကိန်းအပေါင်း3စမြောက်ပထမကိန်း2ထက်ဒုတိယကိန်း2ထက် minus တတိယကိန်း sorry ဒုတိယကိန်း3တက်ဒီတိုင်းခွဲပြရမှာနော်ဒီတိုင်းခွဲပြရမှာဖြစ်ပါတယ်အဲ့တော့2 3လीဆိုတော့6 h to the power 6 3ရယ် sorry 3ရယ်2ရယ်မြောက်တော့6 h to the power 4နောက်က3ရယ်4ရယ်မြောက်တော့12 h² minus 23.8 2y minus 1 by y တဟိုးကျု 2y minus 1 by y တဟိုးကျုဆိုတော့ 2y တဟိုးကျုဆိုရေးပြရမယ်เนาะဒီမှာ 2y ဆိုရဖြစ်ပြရမယ် 2y တဟိုးကျု minus 3စပထမကိန်း2ထက်ဒုတိယကိန်း3ဇာပြူပထမကိန်းတစ်ထက်ဒုတိယကိန်း2ထက် minus ဒုတိယကိန်း3တက်ကဲဒါနေ့က y ဖြစ်ရမယ်เนาะဒါနေ့က y ဖြစ်ရပါမယ် hy ကျူ minus 3ရယ်4ရယ်မြောက်တော့12 y ရယ်အပွား y square တစ်လုံးချိန်လိုက်တော့ y တစ်လုံးမဲ့အပေါ်မှာကျန်ခဲ့မယ်အပေါင်း3ရယ်2ရယ်မြောက်တော့6 y နဲ့ y square နဲ့ချိန်အောက်မှာ y မဲ့ကျန်ခဲ့မယ်1 by y ကျူနံပါတ်9 a square minus 3y square တဟိုးကျူတဲ့ပထမကိန်း3တက်3စားပြုမယ်ပထမကိန်း2ထက်ဒုတိယကိန်းနဲ့မြောက်3စားပြုဒုတိယကိန်း2ထက်ကြိုပထမကိန်း1ထက်ဒုတိယကိန်း2ထက်အနုပ်ဒုတိယကိန်း3တက်အဲ့ဒီညမှာအနုပ်ကလေးတွေဖြစ်နေတဲ့အတွက်အနုပ်နေရာလေးတခြားထည့်ပေးရမယ်เนาะအနုပ်နေရာကဒုတိယနေရာနဲ့နောက်ဆုံးနေရာ၄နေရာမြောက်ပေါ့เนาะဒုတိယနေရာနဲ့၄နေရာမြောက်ကအနုပ်ပြောင်းပေးရမယ်အပေါင်းကတော့ပြဿနာမရှိဘူး၄လုံးလုံးအပေါင်းအနုပ်နေရာမှာဒုတိယကိန်းနေရာနဲ့နောက်ဆုံးနေရာဒီအနုပ်ပြောင်းပြရပါမယ်။ဒါကြောင့်ပြောင်းမယ်ဆိုရင် h to the power 6 9 h to the power 4 y square 27 a square 1 to the power 4 minus 27 y cube 27 1 to the power 6 နံပါတ်10 h by 3 minus y the whole cube ဆိုတော့ပထမကိန်း3တက်အနုပ်3စားပြုမယ်ပထမကိန်း2ထက်နဲ့ဒုတိယကိန်း3စားပြုမယ်ပထမကိန်း1ထက်ဒုတိယကိန်း2ထက်နောက်ဆုံးမှာဒုတိယကိန်း3တက်ပြီးတော့မှလက္ခဏာလေးကိုညှိပေးမယ်လက္ခဏာဒီဒုတိယကိန်းနေရာနဲ့သူ့မှာပေးထားအနုပ်ဖြစ်တဲ့အတွက်ဒုတိယနေရာနဲ့နောက်ဆုံးနေရာဒီအနုပ်ပြောင်းပြရမယ်အဲ့တော့ h cube by 27 minus 3အောက်က9အပေါ်က3ဆို3တက်လီ3 3 3လီ9ဆိုအောက်မှာ3ပဲကျန်ရမယ် a square by 3 plus 3နဲ့3နဲ့ကြည့်ဆိုတော့ h minus 1အခုနံပါတ်7က hy-z တဟိုးကျု။ကဲ hy-z เนาะ minus တာရဲ့အတွက်ဒုတိယနေရာနဲ့နောက်ဆုံးနေရာအနှုတ်ဖြစ်ရပါမယ်။ပထမကိန်း3တက်3စားပြုမယ်ပထမကိန်း2ထက်နဲ့ဒုတိယကိန်းမြောက်။နောက်က3စားပြုမယ်ပထမကိန်း1ထက်နဲ့ဒုတိယကိန်း2ထက်နဲ့မြောက်။နောက်ဆုံးမှာဒုတိယကိန်း3တက်။အဖြေဒီ h2y2 minus 3h2y2z plus 3hy2z2 minus z ကျု။နံပါတ်7 h minus h by 3တဟိုးကျုတဲ့အဲ့တော့ပထမအနှုတ်เนาะအနှုတ်စီတဲ့အတွက်ဒုတိယကိန်းနေရာနဲ့နောက်ဆုံးနေရာအနှုတ်ဖြစ်ရပါမယ် h2 minus 3စားပြုမယ်ပထမကိန်း2ထက်ပထမကိန်း2ထက်เนาะပထမကိန်း x ဆိုတဲ့ပထမကိန်း2ထက်ဒါက x by 3ဒုတိယကိန်းပြန်ရေးမယ်အပေါင်း3စားဒီခါမှာပထမကိန်းကတစ်ထက်တည်းဖြစ်သွားပြီဒုတိယကိန်းက2ထက်ဖြစ်မယ် minus x by 3 the whole cube h2 minus 9a plus 27 by x minus 27 by a cube ဟုတ်ပါတယ်။တုံးတက်ကိန်းတစ်ခုတော့ဤပေါင်းခြင်းနဲ့နှုတ်ခြင်းတို့ဤစာကွဲကိန်းများတဲ့။ကဲတုံးတက်ကိန်း h ကျုဆိုတဲ့တုံးတက်ကိန်းနဲ့ y ကျုဆိုတဲ့တုံးတက်ကိန်းအဲ့နှစ်ခုကိုပေါင်းမယ်နှုတ်မယ်တဲ့။ပေါင်းမယ်ဆိုရင်စာကွဲကိန်းပုံစံက h + y တခွင်း h² - h1 + y² တခွင်း။နှုတ်မယ်ဆိုရင် h - y တခွင်း h² + h1 + y² တခွင်း။ exercise 4.10 a + 2 into a² - 2a + 4ဆိုတော့ကဲဖေပုံစံနဲ့တွားညင်ဆိုရင်ဒီဘွားပုံစံအဲဒီဘွားပုံစံသူပေးထားတဲ့ချက်တော့သုံးတက်ကိန်းပုံစံပြန်ကြောင်းပြရမယ်ပထမကိန်းသုံးတက်ဒုတိယကိန်းသုံးတက် a2 + 2 2ဆိုတော့ a2 + 8နံ
2a minus 1, 1 plus 2a plus 4a square. Dibongsan ga bebongsan, belo myo sao ye bongsan ne twa ni le so yin, hari apo ga h2 minus y2 ne bongsan ne twa byo ni le. Che lo hari tong dak gain na khu ko nau pi da bongsan phi yang pyang pi ya me. A lo prathama gain tong dak, a no duriya gain tong dak. a2 minus 1. Namaka nge 1 minus 2 ye to ho ju. The queen, 4a square plus 1 plus 2a the queen. But I'm again don't that, and no, to the again don't that. 1 2 minus 2 is the whole 2, 1 minus 8 is 2. Namagaji 5h minus 3y into 91 square plus 50h1 plus 25h square. Okay, the bonzang up, but do not to appear to let's say holy bonzang liver. The bonzang in the to appear to let the chero 8 2 minus 1 2 bonzang pian viame. But I'm again, don't that here, and to the again, don't that go no viame. Okay, the miam, but I'm again, 5 8 pite, to the again, 3 1 pite, lemma, minus 1 2 5 8 2 minus 27 1 2. Namanga 3h minus 1 by 7 y, the queen 1 by 49 y square plus 3 by 7 h 1 plus 9 h 1. ဒီအလေးကဒီပုံစံနဲ့တွားတူတဲ့အတွက်ဒီပုံစံပြောင်းပြရမယ်เนาะတုံးတက်ကိန်းတစ်ခုနှုတ်ပေးရပုံစံလေးကိုပြောင်းပြရမယ်ပထမတုံးတက်ကိန်းက 3a²-2b²တကွင် a²-2a²b²+4b²တကွင် ပထမကိန်းက a²ဖြစ်တယ် အဲ့ပထမကိန်း a²ကိုတစ်ခုကျူတင်မယ် ဒုတိယကိန်းက 2b² ဖြစ်တယ် ဒုတိယကိန်း 2b² ကိုတစ်ခုကျူတင်မယ် ဖြည့်သည် a to the power 6 plus 8b to the power 6 နှစ်ကကြည့် 27a³+1 နဲ့ဒီပုံစံကဘယ်ပုံစံနဲ့တွားတူတော့မလဲဆိုရင် ဟောဒီပုံစံလေး တုံးတက်ကိန်းနှစ်ခုပေါင်းတဲ့ပုံစံလေးဖြစ်အောင်ဒီလိုပြောင်းပြရမယ် ဒီညာမှာ h တလုံးလုံးကိုတုံးတက်တင်ထားတယ်ဒီမှာ y တလုံးလုံးကိုတုံးတက်တင်ထားတယ်နော် ဒီမှာကြောက်ကြည့်လိုက်မယ် h တလုံးထဲကိုပဲတုံးတက်တင်ထားတယ် 27 ကိုတုံးတက်မပါဘူး 1 ကလည်း 1 မှာလည်းတုံးတက်မပါရဲ့တဲ့ ဒီပုံစံနဲ့မကိုက်ဘူးဖြစ်နေ အဲ့တော့ဒီချက်ကိုကိုက်အောင်ပြောင်းပြရမယ် ရှေ့ကိန်းတကိန်းလုံး ရှေ့ကိန်းပေါ့နော် ရှေ့ပထမကိန်းတစ်ခုလုံးကိုလည်းကျုပ်ပုံစံပြောင်းပြရမယ် ဒုတိယကိန်းတစ်ခုလုံးကိုလည်းကျုပ်ပုံစံပြောင်းပြရမယ် အဲ့တော့ပြောင်းလိုက်တဲ့အခါမှာ 3a the whole cube plus 1 cube ဆိုပြီးတော့ဖြစ်သွားမယ် ဟုတ်ကျေဒီပုံစံလေးဒီဟောဒီ h2 + y2 ပုံစံလေးမှာတွားပြီးတော့ကိုင်နေနေပြီဖြစ်တဲ့အတွက်သူ့ပုံစံဆောင်းအောင်ပြောင်းနေနေတိုင်းပြောင်းလို့ရပါပြီပထမကိန်းနဲ့ဒုတိယကိန်းနဲ့ပေါင်းတာကတကွင်းပထမကိန်းနှစ်ထပ် minus ပထမကိန်းနဲ့ဒုတိယကိန်းနဲ့မျှောက်ပြီးတော့ဒုတိယကိန်းနှစ်ထပ်ပုံစံဟောဒီပုံစံလေးပြောင်းပြရပါမယ် Okay, this is like 4.10 number 2 of you know 64 minus p to do it. Okay, the bones are equal, the bones are pian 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 a2 minus y2 bones and pian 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 a2 minus y2 ma x the long long but I'm again the cool long with you didn't have it minus now we are to the again the cool long you didn't have it. You might be a gym to the again the cool mare no cool long but not to the again the cool long but you didn't have it 64 minus 2 bones and but didn't have it at the chair ยิงตรงอภิยะบ่ดิปုံစံကိုပြောင်းနိုင်ဖို့လို့ပေါ့เนาะနောက်ကစာအုပ်ခွဲတဲ့ပုံစံပြောင်းနိုင်ဖို့ရှေ့ရဟာဒီ h2 - y2 ဆိုပြီးတော့ပထမကိန်းတစ်ခုလုံးသုံးတက်တင်ထားရမယ်ဒုတိယကိန်းတစ်ခုလုံးသုံးတက်တင်ထားရမယ်ဒီမှာပထမကိန်းကိုသုံးတက်တင်ပေးမထားတဲ့အတွက်သုံးတက်ကိန်းပုံစံပြောင်းပြီးမယ် 4 2 ပထမကိန်းတစ်ခုလုံးကိုလည်းသုံးတက်တင်ထားပြီးဒုတိယကိန်းတစ်ခုလုံးသုံးတက်တင်ထားပြီးတဲ့အတွက်သုံးတက်ကိန်းတွေကိုစာအုပ်ဝင်ခွဲတဲ့ပုံစံဖြစ်သွားပြီအဲ့တော့သူပေးထားတဲ့ပုံစံကြီးလေးစာအုပ်ဝင်ခွဲနည်းအတိုင်းခွဲပေးလိုက်အောင်ပါပဲ 4 minus p cube into 60 plus 4 square เนาะပထမကိန်းနှစ်ထပ်ဆိုတော့ 60 plus ပထမကိန်းနဲ့ဒုတိယကိန်းတွေကိုမျှောက်ဆိုတော့ 4p cube အပေါင်းပထမကိန်း sorry ဒုတိယကိန်းနှစ်ထပ်ဆိုတဲ့အတွက် p square cube square နောက်တစ်ခုက h cube plus 1001 cube ဒီမှာလည်းအတူတူပဲเนาะပထမကိန်းတစ်ခုလုံးကတော့ကျူတင်ထားပါတယ်ဒုတိယကိန်းမှာတော့ 1 ကိုပဲကျူတင်ထားတယ် 1000 ကိုကျူမတင်ထားရတဲ့အတွက်ကျူပုံစံဒီတစ်ခုလုံးကိုကျူပုံစံပြောင်းပေးရမယ့်ပုံစံပြောင်းပေးရမယ်အဲ့တော့ h cube plus 1001 the whole cube ပုံစံတိုင်းဒီပုံစံတိုင်းဖြစ်သွားပြီเนาะပထမကိန်းတစ်ခုလုံးကိုလည်းကျူတင်ထားတယ်ဒုတိယကိန်းတစ်ခုလုံးကိုကျူတင်ထားတဲ့အတွက်သူပေးတဲ့စာအုပ်ဝင်ခွဲတဲ့အတိုင်းပြောင်းပေးလိုက်အောင်မယ် h plus 1001 into h square minus 10 h1 plus 10 y square a2 minus z2 by y2 a2 minus z by y the whole cube ဒါကတော့
ဖြေတို့ပြောင်းစရာမရှိဘူးသူ့ပုံစံလေးတိုင်းတစ်ခုလုံးကိုကျူတင်တဲ့ပုံစံနဲ့ပြောင်းမယ်ပြီးတော့မှစာအုပ်ပဲပုံစံခွဲပေးရမှာဖြစ်တယ်1 2 5 b 2 minus 8တဲ့5 b the whole 2 minus 2 2 5 b minus 2တကွင်25 b square plus 10 b plus 4တကွင် h to the power 9 plus 1 to the power 9ပထမကိန်းမှာတချို့စာအုပ်ဝင်ခွဲတဲ့၃တက်ကိန်းတကူစာအုပ်ဝင်ခွဲတဲ့ပုံစံပေါ့နော်ဒီမှာသူက၃တက်ကိန်းမဖြစ်ဘူး၉တက်ဖြစ်နေတဲ့၃တက်ကိန်းဖြစ်အောင်ပြောင်းပေးရမယ် h to the whole 2 plus 1 to the whole 2ကြရပြီအဲ့တော့ပထမကိန်းက h ကျုပ်ဒုတိယကိန်းက y ကျုပ်ပထမကိန်းရောဒုတိယကိန်းရောတစ်ခုလုံးကိုကျူတင်ထားတဲ့အတွက် h ကျုပ် y ကျုပ်ပုံစံဖြစ်သွားပြီအဲ့တော့သုံးတက်ကိန်းတွေဖြစ်သွားပြီအတွက်သုံးတက်ကိန်းတွေကိုစာအုပ်ဝင်ခွဲတဲ့နေ့တိုင်းခွဲလို့ရပါပြီ h ကျုပ် y ကျုပ် h ကျုပ် y ကျုပ်တကွင် h to the power 6 minus h ကျုပ် y ကျုပ် y to the power 6